ဒီကျွန်တော်ဝင်ငှချင်တဲ့အရာကတော့ဗာလဲဆိုရင်ဒီနေ့ကျွန်တော်တို့တော့အဲလောကမှာဒီနေ့အတန်တွေမြောက်များစွာရှိတယ်နော်လောကရဲ့အတန်တွေကကြာလာပြီအခုနော်ကျွန်တော်တို့ကဘာကြီးကနော်လောကရဲ့အတန်တွေကအားရစရာခွန်အားရစရာကျွန်တော်တို့အတွက်ဝမ်းမြောက်စရာမရှိတော့ဘူးလို့ဖြစ်လာတယ်နော်ဘယ်ရအတန်မဲ့ထွက်လာထွက်လာဝမ်းနည်းစရာအတန်တွေများလာတယ်စိတ်ပြတ်ပူကောင်းတဲ့အတန်တွေများလာတယ်ဆိုတော့အဲ့ဒီကြားထဲမှာเนาะကျမတို့ဒီနေ့အတန်တော့เนาะဖရားရဲ့အတန်တော့ဟာအရန်အရေးကြီးတာဖြစ်တယ်เนาะကျမတို့ရဲ့အတန်ဟာလည်းအရန်အရေးကြီးတာဖြစ်တယ်เนาะအဲ့ဒီအရာကိုဒီနေ့ကျွန်တော်တို့နောက်ဘတ်တော်ကနေလေ့လာဖို့ဖြစ်တယ်ဒီနေ့ကျမ်းစာထဲမှာဗာပြောထားလဲဆိုဓမ္မရာဇဝင်တတိယဆောင်ခန်းကြီး78အငယ်47မှာထူနောက်မှအီလီယာကမင်းကြီးဒီစားတော့ခြင်းကတက်သွားပါလောကောင်းများစွာတော့မိုးရွာမိအတန်ရှိသည်ဟုအာဟာအာပြောဆိုရင်ဆိုတော့ဒီမှာနော်အီလီယာကအာဟတ်ကိုပြောတယ်မင်းကြီးကစားတော့ဖို့တက်သွားပါတဲ့ညာဆိုတော့မိုးရွာမဲ့အတန်ရှိတယ်ဒီညမှာအီလီယာကနော်36လပတ်လုံးမိုးမရွာခဲ့တဲ့ကာလတွေကိုဒီနေ့ break through ဖြစ်ဖို့အတွက်နော်အဲဒီနေ့စပြီးတော့လှုပ်ဆောင်တဲ့အချိန်ဖြစ်တယ်ဆိုတော့အဲ့ဒီအချိန်ကာလမှာအာဟတ်ကိုအိန္ဒိယကဘာပြောလဲဆိုရင်စားတော့ဖို့သွားပါတဲ့ပြင်းစွာတော့မိုးရွာမဲ့အတန်ရှိအဲ့ဒီအချိန်ခါမှာအိန္ဒိယကောင်းကင်မှာတိမ်မဲကြီးတွေကိုကြည့်ပြီးတော့အိန္ဒိယပြောတာမိုးရွာမဲ့အတန်ရှိတယ်ဒီနေ့တော့အိန္ဒိယကအဲ့ဒီဟာကိုမိုးချုံတန်ကြားလို့ပြောတာမဟုတ်ဘူးမိုးရွာဖို့ရန်သူကမိုးချိုးတွေချင်းနေလို့ပြောတာမဟုတ်ဘူးလျှက်စီးတွေလျက်ပြီးတော့တော့မိုးရွာမဲ့အချိန်ရှိလို့အဲ့ဒါကိုသူကြားနေရတာမဟုတ်ဘူးဒီနေ့တင့်အတွက်လည်းမိုးရွာမဲ့အတန်ရှိတယ်အချီနေနဲ့မဆိုင်တဲ့အတန်ကောင်းကြီးခံစားရမဲ့အတန်ရှိတယ်ဟာလေလုယာသင်ဟာကြွယ်ဝမဲ့ကျမ်းမာမဲ့အတန်ရှိတယ်အဲ့ဒီအရာကအချီနေနဲ့မဆိုင်ဘူးနော်တင့်အတ္တတာထဲမှာနော်တင့်ရဲ့ကောင်းခြင်းနဲ့မဆိုင်ဘူးဒီနေ့အဲ့ဒီအတန်ရှိတာဖြစ်တယ်အီလီယာကပြောတဲ့မိုးရွာမဲ့အတန်အဲ့ဒီမိုးရွာမဲ့အတန်အချီနေကိုကြည့်လို့ပြောတာမဟုတ်ဘူးအီလီယာကနော်ဖယားကအီလီယာကိုအရှိမဘာပြောထားလဲဆိုဓမ္မရာဇဝင်အဲ့ဒီတတိယဆောင်မှာခန်းကြီးဆက်ရှိအငယ်တက်မှာပြောတယ်ကာလအင်တန်ကြာ၍၃နှစ်စီတော့ခါအီလီယာတို့ရောက်လာတော့ထာဝရဘုရားရဲ့နှုတ်ကပတ်တော်ကသင်ဒီအာဟတ်မင်းအားတွား၍ကိုယ်ကိုပြလောငါဒီလဲမြေပေါ်မှာမိုးရွာစေမည်ဟုမိန့်တော်မူသည့်အတိုင်းဖယားရဲ့ပြောစကားကဘာလဲငါကမြေပေါ်မှာမိုးရွာစေမယ်ဒါကြောင့်အာဟတ်ကိုတွားပြောပါတော့ဒီနေ့တင့်ကိုလည်းမိုးရွာမဲ့အတန်ရှိတယ်လို့တင့်ကိုလည်းကြွားပြောချင်တယ်အဲ့ဒါဘာလို့လဲဆိုဖယားစကားရှိလို့ဖြစ်ဟာလေလုယာတင့်ဘဝမှာတင့်စီဘွားရေးမှာတင့်မိသားစုမှာမိုးရွာမဲ့အတန်ရှိတယ်အာမင်ဟာလေလုယာအဲ့ဒါကအချိန်ကြီးတော့မဟုတ်ဘူးအချိန်ကြီးကောင်းနေလို့ပြောတာမဟုတ်ဘူးအချိန်ကြီးကတင့်ကိုတာယာနေလို့အချိန်ကြီးကအဲ့လိုကောင်းမဲ့အချိန်ကြီးရှိလို့ပြောတာမဟုတ်အချိန်ကြီးဘာပဲဖြစ်နေပါစေတော့ဒီနေ့လူတွေကဘာပဲပြောနေပါစေဒီနေ့ဖယားပြောတဲ့အရာကိုတင့်ကိုလာရောက်ပြောဆိုခြင်းဖြစ်တယ်ဒီနေ့လူတွေပြောတဲ့စကားကိုတင့်ကိုလာပြောတာမဟုတ်ဖယားတခင်ကတင့်ကိုပြောတယ်တင်ကောင်းကြည့်ခံစားရမယ်တင်ဟာကြွယ်ဝမယ်တင်ဟာကျမ်းမာမယ်တင်ဟာတင့်ရဲ့အတ္တတာထဲမှာတကယ်အိုးဖွယ်တော့နမိတ်လက္ခဏာကိုခံစားရမယ်လို့ဖယားကပြောထားတယ်အေးဒီအတ္တကိုတင့်ကိုလာပြောတာဖြစ်တယ်ဒီနေ့ဟာဆရာမရဲ့အခြေအနေကတော့ဘယ်လိုရှိတယ်နော်ဟိုဟာကတော့ဘယ်လိုရှိတယ်နော်ဒါကတော့ဘယ်လိုရှိတယ်နော်လူတွေကပြောစရာရှိမှာပါသင်ကလည်းကျွန်တော်ကိုပြောစရာရှိမှာပါဒါပေမဲ့ကျွန်မပြပြချင်တယ်เนาะအခြေအနေကိုကြည့်ပြီးသင်ကိုပြောမှာမဟုတ်သင်ရဲ့အတ္တတာထဲမှာမိုးရွာမဲ့အတ္တရှိနေပါလေမိတ်ဆွေဟာလေလုယာစိတ်မပြတ်ပါနဲ့သင်ရဲ့အတ္တတာထဲမှာမိုးရွာမဲ့အတ္တရှိချောင်းသင်ကိုเนาะကျွန်မလာရောက်ပြောပြောချနိုင်ခြင်းဖြစ်တယ်เนาะဒီနေ့အခြေအနေကိုကြည့်ရင်တော့စိတ်ပြတ်စရာတွေကြီးပဲเนาะဒီနေ့ဟာအဲတော့လူတွေရဲ့ပြောစကားကိုနားထောင်ရင်တော့ကျမတို့ကသိချင်းစိတ်ကောင်ပေါ်ရမယ့်အခြေအနေဖြစ်တယ်။နော်ဒီကာလဟာအလိုကာလဖြစ်တယ်။ဒါပေမဲ့ကျမပြောပြချင်တယ်ဖယားရဲ့အတန်တော်ကတော့မိုးရွာစေမယ်။တိမ်လည်းမရှိဘူး။ကောင်းကင်ကကြည်လင်နေတာပဲ။ဒါပေမဲ့မိုးရွာစေမယ်။ဖယားရဲ့အတန်တော်ရှိတယ်။ဟာလေလုယာ။သင်ကတော့ဘာအခြေအနေမှမပတ်စံမရှိဘူး။ပညာမတက်ဘူးအခြေအနေလည်းမကောင်းဘူး။ဘလို့အခြေအနေပဲဖြစ်နေပါစေ။သင်ရဲ့အတ္တတာမှာမိုးရွာမယ်။ဟာလေလုယာ။Hallelujah ကောင်းချီးမိုးရွာမယ်ဝိညာဉ်မိုးရွာမယ်ဘိတ်သိက်ချင်းမိုးတွေရွာမယ် Hallelujah ဒီအဲ့ဒီအရာကိုသင်ခံယူသင်ရဲ့အသက်တာထဲမှာသင်ယုံကြည်ခြင်းနဲ့ပြောထုတ်ရမယ့်အချိန်ဖြစ်တယ်လူတွေကတော့သင်ကိုပြောမှာပါအချိန်ကြီးကမဖြစ်နိုင်တာဘာလို့ရှောက်ပြောနေရလဲ
တော့ဘာတွေကဒီလိုပြောနေတာလဲနင်ဘာကြောင့်ဒီလိုပြောတာလဲနင်ဟိုကြောင့်မလားဒီကြောင့်မလားသင်ကိုအများကြီးပြောကြနေတယ်ဒါပေမဲ့ကျွန်မပြောပြချင်တယ်သင်မှာမိုးရွာမယ့်အတန်ရှိတယ်ဟာလေလုယာဟာလေလုယာသင်ရဲ့အတ္တသာမှာမိုးရွာမယ့်အတန်ရှိပြီးသားအဲ့ဒီအတန်ကအချိန်ဒီထဲကလာတာမဟုတ်အဲ့ဒီအတန်ကအရာခတ်တဲ့ကိုတတ်နိုင်တဲ့ဖျားရှိကနေလာတာဖြစ်တယ်နော်ဒါကြောင့်အဲ့ဒီအတန်တော်နဲ့ဒီနေ့သင်ရဲ့အတ္တသာမှာပြည့်စုံတာဖះအတန်တော်ဖះနှုတ်ကပတ်တော်ဖះပြောထားတဲ့အရာတွေသင်သက်သားထဲမှာတစ်ခုမှချက်ပြည့်စုံသွားမယ်ကာလကအခုကာလဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်မပြပြချင်တယ်နော်ဒီမှာရှိတဲ့သူရောက်စီတိုင်းရဲ့အတ္တသားထဲမှာဒီနေ့ကျွန်တော်အတ္တသားထဲမှာနော်ဟာအချိန်နေမကောင်းလို့ဟာလာအချိန်နေမပေးလို့ဟာလာကျွန်တော်အတ္တသားမှာအဲ့လိုအချိန်နေမဖြစ်လာလို့အခုမမြင်ရသေးလို့ဆိုပြီးတော့သင်စိတ်ပြတ်အားငယ်နေစရာမလိုဘူးဒီနေ့မိုးရွာမဲ့အတန်ရှိတယ်လို့ကျွန်မပြောပြချင်တယ်။မိုးရွာမဲ့အတန်ရှိတယ်။ဟာလေလုယာ။သင်စားတော့ဖို့သွားပါ။ဟာလေလုယာ။သင်ဘဝမှာကောင်းချီးခံစားဖို့သင်ချီးမွမ်းဖို့အသက်ရှင်ရမယ့်ကာလဖြစ်တယ်ဒီကာလက။ဝမ်းနဲ့ကြည်ကွဲပြီးတော့သင်ရဲ့သက်တာထဲမှာစစ်ပြေးရမယ့်ကာလမဟုတ်ဘူး။သင်ဟာတကယ်စားတော့ရဲ့သင်ရဲ့သက်တာမှာဝမ်းမြောက်လက်ဖျားကိုချီးမွမ်းရမယ့်ကာလဖြစ်တယ်လို့ပြောပြချင်တယ်။ဟာလေလုယာ။ဒီဖျားတခင်ကအီလီယာကိုပြောတယ်ဘာတူမှတော့မကြဘူးအီလီယာကိုပြောတဲ့ခါမှာအီလီယာတယောက်ပဲကြားတယ်အီလီယာပြောထုတ်တဲ့ခါမှာလည်းအခြေအနေကတော့မဖြစ်နိုင်ဘူးဒါပေမဲ့အီလီယာကပြောထုတ်တယ်ဒီမိုးရွာမဲ့အတန်ရှိတယ်မိုးရွာကိုယွာဟာလေလုယာဖခင်ရဲ့အတန်တော်ကြားတဲ့အီလီယာကဒီနေ့ဆုတောင်းတယ်နော်ဆုတောင်းတဲ့ခါမှာအဲ့ဒီမိုးရွာဒီနေ့ကျွန်မပြောပြချင်တယ်သင်ဆုတောင်းခြင်းနဲ့ပြည့်စုံရမယ့်ကာလဖြစ်တယ်ဟာလေလုယာသင်ဟာဒီနေ့ဆုတောင်းနေတာသင်ဆုတောင်းခြင်းလေးပေါ်မှာပျောက်ကွယ်သွားမှာမဟုတ်ဒီဖခင်အတန်တော်ကြားရဲ့ဆုတောင်းရအောင်ကျမတို့နော်ဒီနေ့ကျမတို့ဆုတောင်းခြင်းတွေကိုကျမတို့မြင်တွေ့ရမှာဖြစ်တယ်အီလီယာကအလကားဆုတောင်းတာမဟုတ်ပါနော်အလကားချင်းဖြုံးနေတာမဟုတ်ပါဒီနေ့တိမ်မရှိပေမဲ့မိုးကောင်းကင်ကကြည်လင်နေပေမဲ့သူ့ရှိမှာကြားရတယ်မိုးရွာမဲ့အတန်ကိုကြိုကြားထားရတယ်အဲ့ဒါဘုသူရှိရလဲဖခင်ရှိရကြားထားရတဲ့အတွက်ကြောင့်တိမ်မရှိရင်လည်းသူဆုတောင်းတယ်အချိန်နေမကောင်းရင်လည်းသူဆုတောင်းတယ်နော်ဘယ်လိုမျိုးအချိန်နေကမပီးပါစေသူဆုတောင်းတယ်တော့အဲ့ဒီဆူတောင်းခြင်းအဖြစ်အဲ့ဒီမိုးရွာမဲ့အတန်ဟာမကြခင်မှာပဲမိုးတွေမဲ့ပြီးတင်းထန်စွာမိုးရွာတဲ့အခြေအနေကိုဒီနေ့ဘုရားကဖြစ်စီတာဖြစ်တယ်။နော်ဒီနေ့အခြေအနေကိုကြည့်ပြီးဆူတောင်းဖို့မဟုတ်ဘူး။အခြေအနေတွေကိုကိုရောအခြေအနေတွေပြောင်းလဲပြီးပါလို့သင်ဆူတောင်းဖို့မဟုတ်ဘူး။ဒီနေ့ဘုရားစကားပါပြောထားတယ်။အဲ့ဒီအရာကိုသင်ဆူတောင်းဖို့အတွက်ဖြစ်တယ်။ဟာလေလုယာသင်ကောင်းကြီးရမယ်သင်ကျွေးဝမယ်သင်ကောင်းစားမယ်ဒီအရာတွေကိုသင်ဆူတောင်းဖို့ကိုရောကျွန်တော်ကောင်းစားမေကိုရောကျွန်တော်ကောင်းစားစီပါအချိန်ဒီဘလောက်ပဲမကောင်းမကောင်းကောင်းစားစီပါဟာလေလုယာအီလီယာကလည်းဘုရားပြောတယ်မိုးရွာစီမယ်လို့ပြောတဲ့အခါမှာတိမ်မရှိဘူးအချိန်ဒီမရှိဘူးကြည်လင်းနေမိုးရွာဖို့ဘလို့မှမဖြစ်နိုင်တဲ့အချိန်မှာအီလီယာဆုတောင်းတယ်ကိုရောမိုးရွာစီပါဟာလေလုယာကိုရောမိုးရွာစီပါမိုးကိုရောပြောထားတယ်ရွာစီမယ်လို့ပြောတယ်ကိုရောနော်ပြောထားတယ်ဒီမိုးတွေကိုကိုရောရွာစီမယ်လို့ပြောမိုးရွာစီပါတိမ်ရှိရှိမရှိရှိအဲ့တော့သူဆုတောင်းပြီးတော့သူ့တပည့်ကိုခုနှစ်ကြိမ်တော့ကြည့်ခိုင်းတယ်အီလီယာကနော်ဟာတော့ကြည့်ပါတိမ်တွေ့လားနော်ဘာမှမရှိဘူးဘာမှမရှိခုနှစ်ကြိမ်မြောက်တဲ့အချိန်ကျမှနော်သူ့ရဲ့တပည့်ကပြောတယ်လူလက်သီးဆုံးတဲ့သူတဲ့မိုးနော်မိုးတိမ်ကိုတွေ့တယ်လို့ပြောတဲ့အခါမှာလူလက်သီးဆုံးတဲ့သူတဲ့တိတိလေးမိုးတိမ်ကိုတွေ့တဲ့အခါမှာအီလီယာလုံးဝစိတ်ချသွားတယ်အဲ့ဆိုပြီးတော့တဲ့အဟကူထပ်သွားပြောမြင်မြင်ကြည့်လို့ပြောမိုးရွာတော့မယ်ကြီးပါလို့ပြောငါလည်းသွားတော့မယ်ဆိုပြီးတော့ခါတဲ့ကပန်းကိုချီပြီးတော့အီလီယာလည်းပြေးတာဖြစ်ဟာလေလုယာဒီနေ့တော့အီလီယာကတိမ်နဲ့အများကြီးမဲသူးနေတဲ့တိမ်တွေကိုတွေ့တာမဟုတ်ဘူးလက်သဆုပ်စာမိုးတိမ်ကိုတွေ့တာနဲ့သူသဘောပေါက်တယ်ဒါမိုးရွာကိုရွာတော့မှာဖြစ်တယ်ဘာမှမရှိတဲ့နေရာမှာသူခုနှစ်ကြိမ်လုံးလုံးဆုတောင်းတဲ့ခါမှာလက်သဆုပ်စာမိုးတိမ်တစ်ခုဖြစ်လာအဲ့ဒီအရာကကြီးစွာသောမိုးကိုယွာစေတယ်။အဲ့ဒီနိုင်ငံတနိုင်ငံလုံးကိုယွာစေတယ်။ဟာလေလုယာ။သင်ဆုတောင်းတဲ့အခါမှာလက်သဆုပ်စာမိုးတိမ်နဲ့သင်မြင်တွေ့ကောင်းမြင်တွေ့ရလိမ့်မယ်။ဒါပေမဲ့အဲ့ဒီလက်သဆုပ်စာမိုးတိမ်ဟာတနိုင်ငံလုံးမိုးရရှိဖို့တနိုင်ငံလုံးမြင်တွေ့ရတဲ့မိုးဖြစ်သွားသုံးချမှာဖြစ်တယ်။ဒါသင်ဆုတောင်းချက်တွေတိတိလေးပဲမြင်ရသေးတယ်။သင်ဆုတောင်းချက်တွေအခုတိတိလေးပဲဖြစ်လာသေးတယ်ဆိုပြီးတော့စိတ်သက်မချပါနဲ့။အဲ့ဒီတိတိလေးဟာတနိုင်ငံလုံးကိုလွှမ်းမိုးသွားမှာဖြစ်တယ်။အဲ့ဒီတိတိလေးဟာတနိုင်ငံလုံးကိုအလုံးလုံးမှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်ကျွန်မပြပြချင်တယ်သင်ရဲ့အသက်သာမှာမိုးရွာမယ့်အတန်ရှိတယ်။ဟာလေလုယာ။အာမင်။ဟာလေလုယာ။ဒီနေ့ယေရှုကိုနော်ယေရှုယေရုရှလင်မြို့ကိုဝင်လာတဲ့အခါမှာလူတွေကဟောရှာနာဖြစ်စေတည်း၊ဟောရှာနာဖြစ်စေတည်းဟောတဲ့အခါမှာလူတွေကပြောတယ်မော်ခိုင်းနဲ့ကိုရောတပည့်တွေအရင်ဆူညံလွန်အားကြီးတယ်။မော်ခိုင်းနဲ့လို့ပြောတဲ့အခါမှာ
နော်ယေရှုကဘာပြောလဲဆိုသူတို့ကိုမအောင်ခိုင်းရင်ကြောက်ခဲတွေကထအောင်လိမ့်မယ်ဟာလေလုယာယေရှုကလုံးဝနော်ဒီနေ့သူ့ကိုအော်ပြီးတော့ချီးမွမ်းတဲ့သူတွေသူ့ကိုထောမနာပြုတဲ့သူတွေသူ့ကိုစကားပြောတဲ့သူတွေကိုလူတွေကဘာပဲပြောပြောဘူးမဆိုင်ဘူးဖြစ်တယ်နော်လူတွေကဟာဒီလူကကိုရောဗဇက်ပိတ်ပေးပါအဲ့ဒီလူကိုဒီနေ့သင်ဘသူ့ကိုပြောနေလဲအရေးကြီးတယ်ဒီနေ့လူတွေကိုမပြောပါနဲ့လူတွေမှားကြောင်လူတွေကဘာဖြစ်ကြောင်လူတွေမကောင်းကြောင်လူတွေကိုပဲပြန်မပြောပါနဲ့ဒီနေ့ဖယားကိုချီးမွမ်းတော့သူဖြစ်ပါစေဖယားကိုစကားပြောတော့သူဖြစ်ပါစေအဲ့ဒီအတန်ကိုဖယားကသင်ကိုဘယ်တော့မှမသာစီဘူးဖြစ်တယ်သင်ဆုတောင်းခြင်းအတန်ဒီနေ့ဖယားတခင်နော်သင်တော်ဝင်တဲ့အတန်သင်ဖယားကိုပဲပြောတဲ့အတန်ကိုဖယားကအမြဲတမ်းနားညောင်းတဲ့ဖယားဖြစ်ဘယ်တော့မှနားကြီးတယ်လို့မပြောဒီနေ့သင်ဘသူတွေကိုပြောနေတယ်သင်လူတွေကိုပြောနေတယ်အခြေအနေကိုကြီးပြနေတယ်သင်တော့လူတွေမကောင်းကြောင်းတွေကိုပဲသင်စဉ်းစားပြောအဲ့ဒါပဲပြောနေတယ်ဆိုရင်တော့ဒီနေ့သင်ရဲ့အသက်တာဟာဖယားကပြောလိမ့်မယ်နားကြီးတယ်လို့ပြောလိမ့်မယ်ဒီနေ့ဖယားကိုချီးမွမ်းတဲ့အသက်တာဘလောက်ပဲအော်အော်ဘလောက်ပဲနော်အားပြေပြေဘလောက်ပဲကြီးမမှန်မမှန်ဒီနေ့ဖယားတခင်ကအဲ့ဒီအရာကိုပဲတော့မှရပ်တန့်စီမှာမဟုတ်ဘူးHallelujah. Amen. ဆိုတော့ဒီမှာနောက်တစ်ခုကိုလည်းကျမတို့တွေ့ရတယ်။เนาะဆိုတော့ဘာအကြောင်းရလဲဆိုဒီနေ့အတန်ကြောင့်လို့เนาะကြီးမားခိုင်ခန့်တဲ့မြို့ရိုးကြီးပြိုသွားတာကျမတို့စံစာထဲမှာသိပါတယ်။အဲ့ဒါပါလေရေတော်ခေါ်မြို့ရိုးဖြစ်တယ်။เนาะဒီအတန်ကြောင့်လို့ပြိုသွားတာဖြစ်တယ်။အဲ့ဒီရေတော်ခေါ်မြို့ရိုးကသင်ရဲ့အတန်ဟာတာမန်မဟုတ်ပါဘူး။သင်ရဲ့အတန်ဟာရေတော်ခေါ်မြို့ရိုးလို့ခိုင်ခန့်တဲ့မြို့ရိုးပြိုကျနိုင်တာဖြစ်တယ်။เนาะဒီနေ့ဖယားရဲ့စကားကိုကြားပြီးတော့သင်ပြောထုတ်တဲ့အတန်ဖယားရဲ့စကားကိုကြားပြီးတော့ပြောထုတ်တဲ့အီလီယာကြောင့်မလို့ဒီနေ့တနိုင်ငံလုံးမှာမိုးပြန်ယူရတာဖြစ်တယ်။၃နှစ်နဲ့၆နှစ်ပတ်လုံးမိုးမယွာတော့တဲ့နိုင်ငံမှာဒီနေ့မိုးပြန်ယူရတာဖြစ်တယ်။မဖြစ်နိုင်တော့တဲ့အရာဘယ်သူမှမလုပ်နိုင်တဲ့အရာကိုအီလီယာပြောထုတ်ခြင်းအဖြစ်ဒီနေ့ဖြစ်လာတာဖြစ်တယ်။ဒီနေ့ကျမတို့အသက်တာမှာလည်းနော်ယေရဟောမြို့ရိုးကြီးကိုကျမတို့ကြည့်တဲ့အခါမှာနော်ယောရှုလက်ထက်မှာယေရဟောမြို့ရိုးကြီးကနော်ဒီမှာပြောထားတဲ့ယောရှုမှတ်စာခန်းကြီး6အငယ်1ကနေ9မှာပါတယ်နော်ဆိုတော့အဲ့ဒီမြို့ရိုးကို6ရက်ပတ်လုံးနော်တကြိမ်စီလက်ပတ်ရမယ်နော်တရက်ကိုတကြိမ်6ရက်ပတ်လုံးတရက်ကိုတကြိမ်လက်ပတ်ရမယ်9ရက်မြောက်တဲ့နေ့မှာတော့9ပတ်ပတ်ရမယ်တရက်ထဲမှာပဲ9ပတ်ပတ်ပြီးတဲ့အခါမှာနော်ဒီနေ့နော်ယေဘုဟိတ်ဒီကတော့တဘိုးကိုမုတ်ရမယ်ယူဘီလာတဘိုးကိုရှည်သောအတန်နဲ့မုတ်၍တဘိုးတန်ကိုကြားလေလူအပေါင်းတို့ဒီကျဲတော့အတန်နဲ့ကျွေးကြော်၍မြို့ရိုးဒီအကုန်အစင်ပြိုလဲရလိမ့်မည်ထိုအခါလူများတို့ဒီတက်တက်တက်ရကြမည်ဟုယောရှုအားမိန့်တော်မူ၏ဟာလေလုယာဒါယေရိုခေါမြို့ရိုးတနည်းအားဖြင့်ကျွဲဝကောင်းစားနို့နဲ့ကြားရည်စီးတဲ့ခါနန်ပြည်ကိုဝင်စားမဲ့လူတွေရဲ့ပထမဆုံးကြိမ်လောရတဲ့အရာဖြစ်တယ်။အဲ့တော့ယေရိခိုမြို့ရိုးဟာခါနန်ပြည်ကိုဝင်ဖို့ရန်အတွက်ကြီးမားခိုင်ခံ့ပြီးတော့ဣတီလာလူတွေဘယ်တော့မှမနိုင်တဲ့ဒီမြို့ရိုးကြီးဖြစ်တယ်။ဒီမြို့ရိုးကြီးကိုမကျော်သွေးဘယ်တော့မှခါနန်ပြည်ဆိုတဲ့နို့နဲ့ကြားရည်စီးတဲ့ကောင်းစားကျွဲဝတဲ့နော်အဲ့ဒီပြည်ထဲကိုဘယ်တော့မှဝင်ရမှာမဟုတ်ဒီခါနန်ပြည်ကိုဝင်ရဖို့အတွက်ဒီယေရိခိုတတိုင်းကြီးဟာဖြိုကိုဖြိုရမယ့်တတိုင်းကြီးဖြစ်တယ်အဲ့လောက်ခိုင်ခန့်တဲ့တတိုင်းနော်တကယ်ကဘာချိုးတဲ့တတိုင်းနော်တကယ်ကြီးမားခိုင်ခန့်လို့သူတို့တိုင်းပြည်လူတွေကဘသူ့ဘုံမှာတော့မှနော်ဣတိရလူမျိုးတွေသူ့ရဲ့ခါမှာမတိုက်ဘူးစစ်မတိုက်ဘူးဘာဖြစ်လို့တိုက်စရာမလိုငါတို့တတိုင်းကိုဒီလူတွေဘယ်တော့မှမချိုးနိုင်ဘူးလို့သူတို့မှစိတ်ချမှုအပြည့်အဝရှိတယ်ဆိုတော့အဲ့လိုမျိုးတတိုင်းကြီးကိုဒီနေ့ဣတိလာလူမျိုးတွေကဒိုင်နမိုက်တွေနဲ့เนาะဟာဒီနေ့တာဝေးပစ်ဒုံးကြီးတွေနဲ့ဖြိုခဲ့တာမဟုတ်ဘူးเนาะဒီနေ့ဣတိလာလူမျိုးတွေကိုအဲ့ဒီကြီးမားခိုင်ခတ်ပြီးဘယ်သူမှမဖြိုနိုင်တော့ဘူးလို့ထင်တဲ့အဲ့ဒီတတိုင်းကြီးကိုဖယားကဖြိုခိုင်းတာအသက်နဲ့ပဲဖြိုခိုင်းတာဖြစ်တယ်ဟာလေလုယာဒီနေ့သင်ဘဝမှာရှိနေတဲ့အကျွေးတတိုင်းတွေယောဂါတတိုင်းတွေဒီနေ့အမျိုးမျိုးတော့တင်ပလုံးမဘဒူးမတကပါလုံးဘဒူးမတင့်ကိုလုတ်ပေးလို့မရဘူးဆိုတဲ့အခက်ခဲပြဿနာတွေကိုဒီနေ့အဲ့ဒီအသံဖယားတခင်ထွက်ခိုင်းတဲ့အသံဖယားရဲ့အသံတော်နဲ့အတူဖယားတခင်ထွက်ခိုင်းတဲ့အသံဟာအဲ့ဒီအရာတွေကိုပြိုကျပျက်စီးစေနိုင်တာဖြစ်တယ်။ဟာလေလုယာဘယ်နိုင်ငံမှတင့်ကိုမကူညီနိုင်ဘူး
ဘယ်ကဘာကမှတင့်ကိုမလုပ်ပေးနိုင်ဘူးဆိုတဲ့တိုင်းနေတင့်ဘဝမှာရှိနေဆိုရင်တင့်မိသားစုတင့်လုပ်ငန်းမှာရှိနေဆိုရင်သိချတယ်ဒီနေ့ဖယားတခင်ထွက်ခိုင်းတဲ့အတန်ကိုကျမတို့ဒီနေ့ထွက်ဖို့လိုတယ်ဒီမှာကျမပြောပြချင်တယ်ဤဒီလာလူတွေကိုကျွေးကြော်ခိုင်းတဲ့အခါမှာဘာမဆိုအော်ပြီးကျွေးကြော်လို့ရတယ်ဟေးပြပြဟာပြပြฮัลโหลพี่ๆฮาเลลูยาพี่ๆอาเมนพี่ๆใจเตะอตันโอออไล่ในเฉยมาไอ้นี่ยูๆยาปูจาตัวล่ะဖြစ်ဒါပေမဲ့ออจินเนี่ยเฉยได้ออโลไม่อ่ะฮาเลลูยาพยาก็ดีเยโรโฮปิโยเนี่ยปัดไปแล้วติจาได้อินสตรัคชั่นนี่กูพยาก็ไปล่ะဖြစ်ดิดีล่ะลูกนี่กูเนาะสรเอาไอ้มาเนาะโยชูกูပြောတယ်เนาะ6ရက်လုံးလုံးတစ်ရက်ကိုတစ်ချိန်ကိုပတ်ရไอ้ခါမှာယောရှုကဘာလုပ်လဲ။နော်ဆိုတော့ယောရှုကလုံးဝအသံမထွက်ဖို့ရန်အတွက်အဲ့ဒီ6ရက်လုံးလုံးတရက်ကိုတကြိမ်စီဒီမျိုးကိုပတ်တဲ့ခါမှာစကားမပြောဖို့အသံမထွက်ဖို့ယောရှုကနော်ဖယားတခင်ပြောတဲ့အတိုင်းလူတွေကိုမှားလာတာဖြစ်တယ်။ထွက်ရမယ့်ကာလရှိတယ်။နော်ထွက်ရမယ့်အချိန်ရှိတယ်။အဲ့ဒီထွက်ရမယ့်အသံထွက်ရမယ့်အချိန်ဟာဘယ်အချိန်လဲဆိုရင်9ရက်မြောက်တဲ့နေ့မှာ9ချိန်ဖတ်ပြီးတဲ့ခါမှာyou be la the bo go she do atan ne mo ke kha ma sa bi jui jaw ya ma phit hallelujah a dei you be la the bo ga di ni lut myaw chin the bo phit lut myaw chin tin go lut myaw si ne the bo atan phit a dei lut myaw si ne the bo atan cha yin chin nau do ha jui jaw ya me kala phit de ba zat pai ya me kala ma ho bu hallelujah chan ne chain ma tin ba zat pai kaung pai tha ya de me ကျန်တဲ့ချိန်မှာတင်မပြောခဲ့တော့မပြောခဲ့ရနိုင်တယ်။ဒါပေမဲ့9ရက်မြောက်တဲ့နေ့မှာ9ချိန်ပတ်ပြီးတာနဲ့ယူဘီလာတဘိုးကိုရှီတော့အတန်နဲ့ကြားတဲ့အခါတော်တော်လေးမဟုတ်ဘူးဆိုမဟုတ်ပြီးတော့ပြီးသွားတာမျိုးမဟုတ်ဘူး။ရှီတော့အတန်နဲ့ဘူးဆိုပြီးတော့အဲ့ဒီတဘိုးကိုရှီတော့အတန်နဲ့မုတ်တဲ့အခါမှာကျွေးကြော်ရမှာဖြစ်တယ်။ကျန်တဲ့ချိန်တော့အော်လို့မရဘူး။ဘာထမရက်မှာတော့အော်ရင်ဘာမှဖြစ်မှာမဟုတ်ဘူး။နော်ဒုတိယရက်မှာတင့်အတန်ကိုသွားထုတ်ရင်ဘာမှဖြစ်မှာမဟုတ်6ရက်နေ့ချင်းတင့်ဘလောက်အော်အော်ဘာမှဖြစ်မှာမဟုတ်9ရက်နေ့မှာ9ချိန်ပတ်ပြီးသွားတဲ့ခါမှာယူဘီလာတဘိုးတန်ကိုရှီဘိုးအတန်နဲ့ကြားတဲ့အခါမှာတင့်အဲ့ဒီခါမှာကျွေးကြော်ရမယ့်ကာလဖြစ်တယ်ဒီနေ့ကျမတို့တော့ဖယားပြောတဲ့အရာတွေကျွေးကြော်တဲ့ခါမှာကျမတို့အသက်တာထဲမှာဒီနေ့တော့ဟာဘယ်ချိန်လဲဘလို့ချိန်နေလဲyou be la ဆိုတာ you be la တဘိုးဆိုတာဘယ်အချိန်မှာမဟုတ်လဲဆိုရင်ဤဒေလာတိုင်းပြီမှာเนาะအဲဒီနေ့တော့ခုနှစ်ခုနှစ်လီ49နှစ်ပြည့်တဲ့အခါမှာเนาะဥဘုံနှစ်ခုနှစ်နှစ်ပြည့်တဲ့အခါမှာเนาะခုနှစ်နှစ်မှာဥဘုံနှစ်လို့ခေါ်တာဖြစ်တယ်နှစ်ကိုတင်းနှစ်35 6ခုနှစ်ခုနှစ်နှစ်မြောက်နှစ်ဟာဥဘုံနှစ်ဖြစ်တယ်အဲ့လိုဥဘုံနှစ်ခုနှစ်ခါပြည့်တဲ့အခါမှာအဲ့ဒီခုနကပြည့်ပြီးတော့နောက်တစ်နှစ်မှာအဲ့ဒီယူပီလာတဘိုးကိုမုတ်တဲ့အခါမှာလူတွေဟာဘာဖြစ်လဲဆိုရင်တော့တကယ်ပဲတော့သူတို့ရဲ့အသက်တာမှာသူတို့ပိုင်တဲ့မြေတွေကိုသူတို့ပြန်ရတယ်။တော့သူတို့ရှိတဲ့သူတို့အိမ်တွေကိုသူတို့ပြန်ရတယ်။တော့အဲ့ဒီအရာတွေကိုသူတို့ဘယ်ရွာမှာသူတို့အိမ်ရှိတယ်ဘယ်တော့မှရောင်းခဲ့လဲ။အဲ့ဒီဥပုံနဲ့နေ50ခုနှစ်ခုနှစ်ဒီ50အဲ့ဒီပြည့်ပြောနေ50မှာမုတ်တဲ့အခါမှာလူတိုင်းဆုံးရှုံးသွားတဲ့အရာတွေအကုန်ပြန်ရတယ်။ hallelujah ကျုံဘဝရောက်နေတဲ့လူလွတ်မြောက်ခြင်းရလွတ်ဖို့ရတဲ့ဘုရားရှင်ကအဲ့ဒီနေ့ကိုမှားထားတာဖြစ်တယ်။အဲ့ဒါကဘယ်မှာပါလဲဆိုရင်နော်ဝတ်ပြုရာကျမ်းထဲမှာနော်အခန်းကြီး25အငယ်8ကနေ30ထဲမှာပါတာဖြစ်တယ်။အဲ့ဒီဥပုံနှစ်ဖြစ်တဲ့နော်ခွန်နစ်ခွန်နစ်49ပြီးသွားတဲ့နောက်တစ်နှစ်เนาะပြီးသွားတဲ့နောက်တစ်နှစ်မှာမုတ်ရတဲ့ယူဘီလာတဘိုးအဲ့ဒီလွတ်မြောက်ခြင်းအတန်ကိုကြားတဲ့အခါမှာလူတွေကဆုံးရှုံးသွားတဲ့အရာတွေကိုပြန်ရတယ်เนาะအဲ့ဒီလူတွေကတော့သူတို့ဘဝမှာမဖြစ်နိုင်တော့တဲ့အရာတွေဖြစ်လာတယ်ကျုံဘဝရောက်ပြီးကျုံဘဝမှာမရှိတော့မယ်လို့ထင်ထားတဲ့အရာကအဲ့ဒီအချိန်မှာလွတ်မြောက်လာတယ်နော်အဲ့ဒီအချိန်မှာအကောင်းကြီးတွေပြန်ရတယ်အရင်ကဆုံးရှုံးသွားတဲ့အိမ်တွေလယ်တွေအကုန်ပြန်ရတယ်ကာလဖြစ်တယ်နော်ဒါကြောင့်အဲ့ဒီကာလကိုဖခင်ကပြင်ဆင်ထားတယ်ဆိုတော့ဒါကြောင့်မလို့ဒီမှာနော်ကျမတို့ကအဲ့ဒီဥပုပ်နှစ်ဖြစ်တယ်နော်အဲ့ဒီဥပုပ်နှစ်ကိုကြော်သွားတဲ့နောက်တစ်နှစ်မှာမဟုတ်သေးယူပီလာတဘိုးကဒီနေ့နော်မင်္ဂလာနှစ်ကိုအဲ့ဒီယူပီလာတဘိုးကကြီးညာလာဖြစ်တယ်ဒီနှစ်ဟာမင်္ဂလာရှိတော်နှစ်ဖြစ်တယ်ဒီနေ့ဟာသင်ကောင်းကြီးရတော့နှစ်ဖြစ်တယ်ဒီနေ့ဟာသင်ဟာ
ဆုံးရှုံးသွားတဲ့အရာတွေပြန်လည်ပြောပိုင်ဆိုင်ရမယ်နှစ်ဖြစ်တယ်ဒီနှစ်ဟာတဲ့ဟာလွတ်မြောက်တဲ့နှစ်ဖြစ်တယ်ဆိုတဲ့အသက်ဖြစ်တယ်ဟာလေလုယာအဲ့တော့အဲ့ဒီအရာကကျွန်တော်တို့အသက်တာထဲမှာဘသူအားဖြင့်ရရှိပြီလဲဆိုရှင်လုကာခရစ်ဝင်ခန်းကြီး၄အငယ်၁၈ကနေ၁၉မှာထောင်ရဖျားရဲ့ဝိညာဉ်တော်ဒီငါအပေါ်၌တည်တော်မူအကြောင်းမူကစင်ရဲ့သားတို့ဝမ်းမြောက်စရာတည်င်းကိုကြားပြောစီခြင်းကငါကိုဗိသိက်ပေးတော်မူပြီးခြေမွတော့သူတို့၏အနာကိုပျောက်စီခြင်းက၎င်းဖမ်းသွာချုပ်ထားလျက်ရှိတော်သူတို့အားလွတ်ခြင်းအကြောင်းနှင့်မျက်စိကန်းသောသူတို့အားမျက်စိပြန်မြင်ခြင်းအကြောင်းကို၎င်းပြစီခြင်းကညင်းဆဲခံရတော်သူကိုကယ်မစီခြင်းက၎င်းထောင်ရဖျား၏မင်္ဂလာနှစ်ကာလကိုကြားပြောစီခြင်းကငါကိုစေလွတ်တော်မူပြီးယေရှုကသင်ရဲ့မင်္ဂလာနှစ်ကာလကိုချီးမြှောက်ပြီးပြီမိတ်ဆွေဟာလေလုယာအဲ့ဒီရှေဘောယူပြီးလာတဲ့ဘောဟာအခုချိန်ကြီးမုန်နေတော့မဲ့မပြီးဆုံးသေးဘူးအဲ့ဒီမင်္ဂလာနှစ်ကိုချီးမြှောက်တဲ့ဘောဟာယေရှုသင်အတွက်မုန်ပြီးလာဖြစ်တယ်ဟာလေလုယာဒါကြောင့်သင်ဟာအဲ့ဒီမင်္ဂလာနှစ်ကာလမှာသင်ရောက်နေတာဖြစ်တယ်ဒါကြောင့်သင်ဟာကျွေးကြော်ရမှာဖြစ်တယ်သင်ဟာသင်ရဲ့အသက်တာထဲမှာဒီနေ့တော့မင်္ဂလာအဲ့ဒီယေရှုမုတ်ပေးတဲ့ယူပီလာတဘိုးရှေတော်အတန်ကအခုချိန်ကြီးမပြီးသေးဘူး။သင်ကအဲ့ဒီအတန်ကိုကြားတယ်ဆိုရင်ယေရှုကပြောတယ်ငါကမင်္ဂလာနှစ်ကာလကိုကြီးညာမဲ့သူဖြစ်တယ်။အခုအဲ့ဒီရာပြည့်စုံပြီလို့တရားစရာမှာပြောခဲ့တယ်။ဟေရှာယအကျမ်းစာကိုဖတ်ပြီးတော့အဲ့ဒီအတိုင်းအခုပြည့်စုံပြီလို့ယေရှုကပြောခဲ့တယ်။ဒါကြောင့်သင်ဘဝမှာယူပီလာဆိုတဲ့အောင်မြင်ခြင်းလွတ်မြောက်ခြင်းနဲ့တော့ပြည့်စုံပြီဖြစ်တယ်ကျွေးဝခြင်းအရာကိုသင်ရရှိပြီဖြစ်တယ်။ဒါကြောင့်ကျမတို့ကအဲ့ဒါကိုဝေခံရမှာဖြစ်တယ်။ငါကျွေးဝပြီးငါကောင်းစားပြီးငါလွတ်မြောက်ပြီးငါချမ်းသာပြီး hallelujah အဲ့ဒီအရာကိုဝေခံရမယ်နှစ်ဖြစ်တယ်။ hallelujah ရာခပါရာစေကရီရှိနေရ။ဒီမှာယေရှုကဘာပြောလဲဆိုရင်အဲ့ဒီမင်္ဂလာနှစ်ကာလမှာဘာတွေဖြစ်လာမလဲ။စီးရဲသားတို့ဝမ်းမြောက်စရာတည်င်းကိုကြားပြော။စီးရဲသားတွေဝမ်းမြောက်ခြင်းဆိုတာကတော့စီးရဲသားတွေဝမ်းမြောက်ခြင်းဆိုတာကဟိုမှာတော့တကားမရှိတဲ့နေရာမှာတကားဆောက်လိုက်ပြီဆိုတာအဲ့ဒါစီးရဲသားတွေဝမ်းမြောက်စရာတည်င်းမဟုတ်ဘူး။တော့ဟာဟိုမှာတော့ရုပ်ရှင်ုံတလုံးဆောက်လိုက်ပြီဆိုတဲ့အရာကစီးရဲသားတွေဝမ်းမြောက်စရာအကြောင်းမဟုတ်။စီးရဲသားတွေဝမ်းမြောက်စရာအကြောင်းဆိုတာသင်ကျွယ်ဝပြီ။စီးရဲခြင်းတွေကလွတ်ပြီ။သင်ချမ်းသာပြီဆိုတဲ့အဲ့ဒီတည်င်းဖြစ်တယ်။တော့အဲ့ဒါကိုကြီးညာလို့ရပြီ။တော့ဘာဖြစ်လို့ကြီးမွားတော့သူတို့ကိုအနာကိုပျောက်စီခြင်းကလည်းကောင်းဒီနေ့သင်အနာပျောက်မဲ့နှစ်ဖြစ်တယ်ငါယေရှုနာမနဲ့ကျမ်းမာပြီးလို့ချိန်ညာရမယ့်အချိန်ကာလဖြစ်တယ်ဟာလေလုယာငါယောဂါရှိတယ်နှလုံးယောဂါရှိအစာရင်ရှိတယ်ဘာရှိတယ်ပြောရမယ့်အချိန်မဟုတ်ဘူးအဲ့ဒါတွေမချိန်ညာနဲ့အဲ့ဒါချိန်ညာရမယ့်အချိန်ကိုသင်အတွက်ရှည်တော်ယူပြီးလာအတန်ကယေရှုမုတ်ထားပြီးဒီနေ့သင်ဝေနော်ဒီနေ့ဝေခံရမယ့်အရာသင်နော်တွေးကြော်ရမယ့်အတန်ကကျမ်းမာပြီးချမ်းသာပြီးဟာလေလုယာနောက်တစ်ခုဘာပြောလဲဖန်သွာချုပ်ထားတဲ့သူတို့ကိုလွတ်ခြင်းအကြောင်းကို၎င်းဒီနေ့ဖန်သွာချုပ်ထားတဲ့သူလွတ်မြောက်ပြီလို့ခြင်ညာရမယ့်ကာလဖြစ်တယ်ဒီနေ့ကျမတို့ကဟာလေလုယာစာတန်ရဲ့ဖန်သွာချုပ်ထားတဲ့အရာတွေဒီနေ့အကျွေးတွေရဲ့ချုပ်ထားခြင်းခံရတဲ့သူတွေလွတ်မြောက်ပြီငါလွတ်မြောက်ပြီယေရှုနာမနဲ့လွတ်မြောက်ပြီလို့ခြင်ညာရမယ့်ကာလဖြစ်တယ်ဝေခံရမယ့်ကာလဖြစ်တယ်ကျွေးကြော်ရမယ့်ကာလဖြစ်တယ်နောက်မျက်စိကန်းသောသူတို့ကိုမျက်စိပြန်မြင်ခြင်းက၎င်းညှင်းဆဲခံရတော့ကယ်မခြင်းက၎င်းဟာလေလုယာဒီနေ့ကျွန်တော်တို့ဟာမြင်ရပြီကျွန်တော်တို့ဟာတော့ညင်းဆဲခံရတဲ့လူလက်ထက်ကနေလွတ်ပြီးဆိုပြီးတော့ချိန်ညာရမယ့်ကာလဟာဒီကာလဖြစ်တယ်မိတ်ဆွေဟာလေလုယာဒီနေ့ယေရှုဟာတဲ့အတွက်ရှေသောသဘောကိုယူပြီးလာသဘောကိုမုတ်ပြီးပြီဖြစ်တယ်ယေရှုကအဲ့ဒီမင်္ဂလာနှစ်ကာလကိုကြားပြောဖို့ရအတွက်လောကကိုလာတယ်လို့ပြောလူခဲ့တဲ့နှစ်ပေါင်း2000ကျော်မှာတဲ့အတွက်မင်္ဂလာနှစ်ကာလကိုအဲ့ဒီယေရှုကတော့ဒီနေ့တော့ချိန်ညာပြီးပြီဖြစ်တယ်အဲ့ဒီယေရှုကဒီအတွက်တော့ယူပီလာတဘိုးရှီရောတဘိုးကိုအခုချိန်ထိမုတ်ထားစေဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်တင်ဝင်ခံရမယ့်ကျမ်းမာပြီးချမ်းသာပြီးကျွေးဝပြီးကောင်းစားပြီးလွတ်မြောက်ပြီးဒီနေ့ကျွန်တော်တို့ကအောဖေရချင်းမြောက်ခံရပြီဆိုတဲ့အရာတွေကိုဒီနေ့ကျွေးကြော်ရမယ့်ကာလဖြစ်တယ်လူတွေကပြောလိမ့်မယ်မပေါ်နဲ့မပြောနဲ့ဟာလေလုယာပြောလိမ့်မယ်တင့်ကိုအဲ့ဒါဒီနားထောင်ဖို့မဟုတ်ဘူးဒီနေ့ယေရှုဘာလုပ်ပေးခဲ့ပြီလဲယေရှုဘာကြီးညာပေးခဲ့ပြီလဲယေရှုကဘာလုပ်ပေးထားလဲအဲ့ဒီအရာပေါ်မှာကျွန်တော်တို့ကြီးညာရမယ့်ကာလဖြစ်တယ်ဝင်ခံကျွေးကြော်ရမယ့်ကာလဖြစ်တယ်ဘာတိမဲကတသက်လုံးတောင်းစားရတယ်နော်တသက်လုံးသူကလူတွေကိုတနာချပါတနာချပါအော်ရတယ်တသက်လုံးအော်လာတာတောင်းစားဘဝကနေဘယ်တော့မှမလွတ်ဘူးမျက်စိကန်းတဲ့ဘဝကနေဘယ်တော့မှမလွတ်ဘူးဒီနေ့နော်ယေရှုလာတယ်ဆိုတဲ့အတန်ချတဲ့ခါမှာသူကယေရှုပြောတော်ရဲ့တော်ယေရှုကေမတနာတော်မူပါလို့ဩတဲ့ခါမှာလူတွေကတို့ပြောရှောက်ဖို့ဩနဲ့
တသက်လုံးကဲပါကြည်တွေးပါပတ်စံပြီးပါလို့ဟောတဲ့အချိန်မှာဘယ်သူမှဘာမှမပြောဘူးနော်ဒါပေမဲ့ယေရှုကိုယေရှုသားဝရဲ့သားတော်ယေရှုကျွန်တော်ကိုကဲပါလို့ပြောတဲ့အခါယေရှုကမင်းသိသိနေစားမင်းမအော်နဲ့မင်းအသံနဲ့ကျေလို့နဲ့မင်းရှာရှည်တယ်မင်းတရောက်စားဆင်မှာမင်းအေးစင်းနေအဲ့ဒီခါမှာလူတွေကလာပြီးတော့သူ့ကိုတားဆီးတာဖြစ်တယ်ကျွန်မပြောပြချင်တယ်တင်ဟာလောကမှာတခြားအရာတွေရှောက်ပြောတဲ့အချိန်မှာတင်မှာငွေချင်းပေါများရပေါများလိမ့်မယ်တင်ကိုလူတွေကအားပေးပေးလိမ့်မယ်ဒါပေမဲ့ဖယားကိုအော်တဲ့အခါမှာတော့ဖယားပြောခိုင်းတဲ့အရာပြောတဲ့အခါမှာတော့တင်ကိုတလောကလုံးကဝိုင်းတားကောင်းတားလိမ့်မယ်တလောကလုံးတင်ကိုမကောင်းမြင်ကောင်းမြင်လိမ့်မယ်ပြောကောင်းပြောလိမ့်မယ်တင်ကိုဝိုင်းတားစီကောင်းတားစီလိမ့်မယ်ဒါပေမဲ့ဒီယူဆိုင်ကိုမဟုတ်ဘူးဒီနေ့တင်ဟာ no party မဲလို့မျိုးဒီဘာလို့တသက်လုံးပြီးကြလားကန်းကြပါတနာကြပါလို့ပြောတဲ့အခါမှာမျက်စိဘာမှမထူးခြားလာပါဘူးသူဘဝကတတောင်းစားဘဝကနေမလွတ်ပါဒါပေမဲ့ယေရှုကိုပေါ်တဲ့ခါမှာတော့မျက်စိလည်းပြောင်းမြင်သွားတယ်တတောင်းစားဘဝကလည်းတသက်လုံးလွတ်မြောက်သွားတာဖြစ်တယ်ဟာလေလုယ။အဲတော့ကျွန်မပြောပြချင်တယ်လူတွေနှစ်သက်တဲ့အတန်ကိုသင်ပေါ်ရမှာပေါ့ဖခင်ပြောခိုင်းတဲ့အတန်ကိုသင်ပေါ်ရမှာဖြစ်တယ်ဒီနေ့ယေရှုကိုဗာတိမဲရတော့ဒါဝိသားတော့ယေရှုကေပါလို့ပြောတဲ့ခါမှာမျက်စိပြောင်းမြင်ခွင့်ရသူ့ဘဝဟာ totally change လုံးဝပြောင်းပြန်ဘဝအတ္တမျိုးကိုရောက်သွားတာဖြစ်တယ်ဟာလေလုယ။ဒီနေ့တင့်ဘဝဟာနော်လူတွေနဲ့မတူပဲတင့်ဘဝလုံးဝ totally change နော်ပြောင်းလဲသွားဖို့တင့်ရဲ့အတ္တသားလူတွေမြင်တယ်လို့လူတွေဖြစ်စီခြင်းတယ်လို့မဖြစ်ပဲနဲ့ဖျားဖြစ်စီခြင်းတယ်လို့ကောင်းစားကြွေဝပြီးလွမြောက်တဲ့အတ္တသားချမ်းသာတဲ့အတ္တသားဖြစ်ဖို့ရန်အတွက်ဒီနေ့ဖျားပြောခိုင်းတဲ့အရာကိုကျွန်တော်ပြောဖို့လိုတယ် hallelujah ဒီမှာဗာတိမဲကနော်တောင်းတနာကြပါလို့လူတွေကိုပေါ်တဲ့ခါမှာလူတွေဘာမှမပြောနော်လူတွေဘာမှမပြောသူ့ဘဝလေးဒီတိုင်းပဲတသက်လုံးတကောင်းစားပဲတသက်လုံးမျက်မမြင်ဘူးအဲ့မဲ့ယေရှုကိုစပေါ်တဲ့ခါမှာတော့လူတွေကလေဟောလေဘာသာပေးမင်းရှောက်မအော်နဲ့အဲ့လိုမျိုးပြောတယ်ဒါပေမဲ့နော်ဒီနေ့ဗာတိမဲကမရက်လိုက်ဘူးမအော်နဲ့ဗာတိမဲလို့ပြောပူပေါ်တယ်ယေသာဝေးရဲ့သားတော်ယေရှုကေမာဒီနေ့ယေရှုကကြားပြီးတော့မင်းတို့ဘာလုပ်စီချင်တယ်လဲကျွန်တော်မျက်စိပြန်မြင်ချင်တယ်ယေရှုကပြောတယ်နော်တင့်ရဲ့ယုံကြည်ခြင်းကတင့်ရဲ့အနာကိုပျောက်စေပြီးမျက်စိမြင်စေပြီးနော်အဲ့ဒီအရာကနော်နော်ဘာတိမဲရဲ့အတ္တထဲမှာအဲ့ဒီအရာကိုကျမတို့ရှင်မာကုခန်းကြီး30မှာကျမတို့ဖတ်ရတာဖြစ်တယ်နော်ငွေ46ကနေစပြီးဖတ်ရင်တွေ့ရတယ်ဟာလေလုယာဒီနေ့ကျမပြောပြချင်တယ်တင့်အတွက်ယူပြီးလာသဘောကိုယေရှုမှုပြီးပြီးတင့်ပို၍ဝေခံဖို့အတွက်ဖြစ်တယ်လွတ်မြောက်ပြီးချမ်းသာပြီးချမ်းသာပြီးကောင်းစားပြီးဟာလေလုယာตาอยู่ဝင်ခံရမယ့်ကာလဖြစ်တယ်ဒီနေ့တင်အတန်မရက်လိုက်ပါနဲ့ဒီအရာတွေကိုမရက်လိုက်ပါနဲ့ကျွန်မပြောပြချင်တယ်ဘာအကြောင်းပြချက်နဲ့မရက်လိုက်ပါနဲ့ဆက်လက်ပြီးဝင်ခံရဆက်လက်ကြွေးကြော်ရတင်မိသားစုသူတင်လုံးကတက်ဖို့ဝင်ချင်ကိုဆက်လက်ပြီးဓာတ်တွေကိုတင်ဝင်ခံပေးဖို့လိုတယ်ကြွေးကြော်ပေးဖို့လိုတယ်ပြောထုတ်ပေးဖို့လိုတယ်ဆက်ပြီးကျွန်မတို့တွားရဟာအချင်းတွေကမရှိဘူးနင်ဘာစကားတွေပြောနေရတယ်နင်ယူနေတာလားအချင်းတွေကိုကြည့်လိုက်မိုးရွာမဲ့လက္ခဏာမရှိဘူးဟာလားအချင်းတွေကိုကြည့်လိုက်မင်းကတရောင်းစားပဲအချင်းတွေကိုကြည့်လိုက်မင်းကဒီလိုပြောဖို့ထိုက်တာနဲ့သူမဟုတ်ဘူးလို့တင့်ကိုပြောကောင်းပြောလိမ့်ဒါပေမဲ့တင်အဲ့ဒါတွေကိုဂယူဆိုင်ဖို့မဟုတ်ဒီနေ့တင်ဟာဒီနေ့တော့ဖခင်ကတင့်ကိုယူပြီးလားနဲ့လိုမျိုးလွတ်မြောက်စေတဲ့ကာလဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဒီနေ့တော့တာ၍ကြွေးကြော်ရအောင်တာ၍ဝေခံရအောင်တာ၍ကျွန်တော်တို့တော့အဲ့ဒီဖခင်တာ၍ကျွန်တော်တို့အသက်တာထဲမှာတာ၍တော့ပြောထုံးရအဲ့ဒီအတန်အပြစ်တင်ရေလိုခေါ်ပြောရေးပြောချသွားမှာဖြစ်တယ်ဟာလေလုယာတင်ဘဝဟာတောင်းစားရတဲ့ဘဝကနေလွတ်မြောက်ဖို့အတွက်ဖြစ်တယ်ဒါတော့တင်အတန်ကိုဒီနေ့နော်လောကအခြေအနေကပြောဖို့မဟုတ်ဘူးလောကလူတွေတားလို့ရပ်လိုက်ဖို့မဟုတ်ဘူးဒီနေ့တားရဝင်ခံရမှာဖြစ်တယ်တားပြီးကြွေးကြော်ရမှာဖြစ်တယ်ဟာလေလုယာအားလုံးမတည့်ရပြီးကျမတို့အတူတူကကြွေးကြော်ရအောင်ဒီနေ့ကြွယ်ဝပြီးကောင်းစားပြီးချမ်းသာပြီးချမ်းသာပြီးဒီနေ့ကျမတို့ကချီးမြှောက်ခံရပြီဒီနေ့ကျမတို့အတ္တသားလုံးဝပြောင်းလဲပြီကျမတို့ကလွတ်မြောက်ပြီကျမတို့ကဘလို့ချီနောင်မှုမျိုးတွေကနေကျမတို့ကဆိုလွတ်မြောက်ပြီဆိုပြောဝိုင်းပြီကျမတို့ကျွေးကြော်ရဟာလေလုယာဟာလေလုယာသင်လက်သုပ်စာမိုးတိမ်တော့ပဲမြင်တွေ့ရပေမဲ့သင်သားပြီးဝန်ခံရမယ်ကာလပဲဝန်ခံရဝန်ခံရကျမတို့အော်ရဝန်ခံရဝန်ခံရကိုယ့်ရဲ့မိသားစုကိုယ့်ရဲ့လုံငန်းကိုယ့်ရဲ့အတ္တသားတို့ကျမတို့ prophet ပြုလဲဝန်ခံရဒီရည်ကိုကျမတို့ပြောထုံးရဟာလေလုယာHallelujah, hallelujah.